ကျွန်မနာဆိုရင်ပန်းနဲ့စီရွက်လင်းဆိုတဲ့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပြည်သူများအားလုံးမင်္ဂလာပါလို့ရေဦးဆုံးနှုတ်ခွန်းဆက်တာပါတယ်။မင်္ဂလာရှိတဲ့အချိန်တွေလို့ကျွန်တော်တို့နိုင်ငံမှာကြုံနေရပေမဲ့မင်္ဂလာရှိတဲ့အချိန်တွေကိုအများဆုံးပြရဖို့မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါစေ။ဒီနေ့ကျွန်တော်တို့ရေဦးဆုံးမပြောခင်မှာကိုဗစ်နဲ့ပတ်သက်ပြီးတော့ကျွန်တော်ပြ
ကျွန်တော်ရေဥသောဆူတောင်းပေးပါတယ်ကျွန်တော်ဒီနေ့CI တယောက်ကိုဖိတ်ခေါ်တာပါတယ်အဲ့ဒါတော့မန္တလေးစေတက်ဆိုတာဘာမောကချုပ်ဆရာခင်မောင်ဆရာဒေါက်တာခင်မောင်လည်းပဲဖြစ်ပါတယ်ဆရာမင်္ဂလာပါခင်ဗျမင်္ဂလာပါတောင်းကြီးဟုတ်ကဲ့ဆရာဆရာအခုကျွန်တော်တို့မြန်မာနိုင်ငံကိုကိုဗစ်တက်တဲ့အလိုင်းကလည်းတော်တော်လေးဆူဆူဝါးနဲ့ရိုက်ခတ်လာပြီဆိုတော့ဟိုကျွန်တော်ပြည်သူတွေလည်းတော်တော်ကုရကေရမယ့်အခြေအနေကိုကြုံတွေ့နေရတယ်ဘောနော်ဆရာအဲ့တော့အဲ့လိုအခြေအနေနဲ့ထပ်တူတပတ်နိုင်ငံတွေမှာဝေဘနိုင်ငံတွေမှာဆိုရင် Euro 2020ဘောလုံးပွဲတော်မှာပြည်သက်တွေအများကြီးနေကျင်းပနေကြတယ်ဘောနော်ဆရာအဲ့တော့ကျွန်တော်တို့ကဘာလို့ဒီယောဂါဆိုရှိတော့တချို့ပြန်ထပ်ပြီးခန်းစားရတာလဲဆိုတော့ဆရာရှင်းပြပေးပါဦးခင်ဗျာဒီပြကျွန်တော်လည်းအခုလက်ရှိလောလောဆယ်မြန်မာနိုင်ငံပြည်သူပြည်သားတွေကိုဗစ်တတရလိုက်မှာခံစားနေရတာတွေကုသမှုနှုတ်တာအမြင်နေတာတွေတည်ကြည်မှုတွေရှိနေတာတွေကျွန်တော်ကျမရေဝန်တန်းကျွန်တော်တို့လေးစားတဲ့ဆရာဝန်ကြီးတွေအားစစုံမသွားတာတွေမြင်နေရတော့ကျွန်တော်တို့အနေနဲ့လည်းစိတ်မကောင်းပါဘူးကျွန်တော်တို့ first wave နဲ့ second wave မှာဒါကျွန်တော်တို့လေးကိုအဲဆိုရနဲ့ပြည်သူလက်တွဲပြီးတော့ကျွန်တော်တို့ဒါအောင်မြင်နေကျွန်တော်တို့တွန်းလှန်တော်လှန်ခဲ့ကြတယ်ကျွန်တော်လည်းဒါမန္တလေးတိုင်းကနေပြီးတော့မှအဲစစ်တပ်ကတော့မန္တလေးဘောမောက်ခချုပ်အနေနဲ့ဒါကျွန်တော်တို့တပည့်တွေအဲကျွန်တော်တို့လို့ပေါ်ကင်ပက်တွေအကုန်လုံးစုပေါင်းပြီးတော့မှအရွေးချင်တွန်းလှန်ခဲ့ကြတာပေါ့လေအဲ့တော့ကိုတောင်းမီးသလိုပေါ့ကိုကတောင်းမီးသလိုကိုကတော့ဘယ်လိုဒီအဲတတိယလိုင်းရောဘာကြောင့်ဖြစ်နေတာလဲဆိုတော့ကျွန်တော်ပထမလိုင်းနဲ့ဒုတိယလိုင်းပြီးမှကျွန်တော်ကဒေါ်ဆန်းစုကြည်ကနေပြီးတော့မှပြည်သူပြည်သားတွေကိုပါဝင်စေးထိုးပြီးမယ်ဆိုပြီးတော့အိန္ဒိယကနေထုတ်တဲ့ကိုဗစ်ရှိပေါ့လေအဲ့ဒါတွေကိုကျွန်တော်တို့ကထိုးဖို့စီစဉ်ကြတယ်ထိုးဖို့စီစဉ်ကြတဲ့အတွက်တို့အိန္ဒိယသမ္မတနဲ့သဘောတူညီမှုရှိတယ်ဟိုဘက်ကလည်းကျွန်တော်တို့တူတန်းတာတွေရှိတယ်ကျွန်တော်တို့ဝယ်ရတာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ first ဟိုပါပေါ့ first priority နဲ့ကျွန်တော်တို့ကကျမ်းမာရေးဝန်ထမ်းတွေကိုဦးစားပေးပြီးထိုးလိုက်တာအဲ့ဒါ January လောက်မှာကျွန်တော်တို့စပြီးထိုးကြတယ်ကျွန်တော်တို့စီရောက်လာတယ်ထိုးတော့ကျမရဲ့ဝန်ထမ်းတွေကျွန်တော်ကျောင်းဝန်ထမ်းတွေအကုန်လုံးကျမရဲ့ပတ်သက်တဲ့လူတွေတော်တော်များများထိုးလိုက်ရတာပေါ့နော်
ဘောကိုလုံးလှုပ်ထားပြီးသားမှာဖေဖော်ဝါရီလ1ရက်နေ့မှာ2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာအဲဆင်နာရှင်ဆိုရနေပြီးတော့နိုင်ငံတော်အာဏာတော်တရားသိမ်းပိတ်လိုက်တဲ့အချိန်မှာကျွန်တော်အဲ့ဒီအဝဲဈေးထုတ်လုပ်ငန်းတွေပြတ်သွားတာပေါ့သူကကျတော့အဓိကကတော့သူကဒီရောဂါကိုကာကွယ်ဖို့တို့ကတော့ကာကွယ်ဈေးထုတ်ဖို့ထုတ်ရမယ်လူတိုင်းလူတိုင်းကာကွယ်ဈေး2ကြိမ်ထုတ်ရမယ်ပထမ1ကြိမ်ထုတ်မယ်နောက်တစ်လကြိမ်2ကြိမ်ထုတ်မယ်2ကြိမ်ထုတ်မိသွားလို့ရှိရင်တော့100%ကျွန်တော်တို့က coverage မရပြီမလဲသူက60-70%လောက်ကတော့ coverage ရတယ်လို့ယူဆပြီးတော့မှအဲဒါကာကွယ်ဆေးနဲ့ပတ်သက်ပြီးတော့လေပြည်သူလူထုကြားထဲမှာတော့တန်တရားတွေအများကြီးရှိတာပေါ့နော်ကာကွယ်ဆေးထိုးလိုက်ရင်ပြီးတော့မလားကာကွယ်ဆေးထိုးပြီးဆိုတာတရက်နှစ်ရက်ကြားကြတယ်နားတယ်ကြိုက်တယ်ပေါ့လေအဲ့ဒါလေးတွေရှိကြတဲ့အခါကျတော့ကျွန်တော်တို့ကလေကာကွယ်ဆေးထိုးတဲ့လူမထိုးတဲ့လူကဘယ်သူတွေလဲအဲ့ဒါမျိုးတွေလုတ်ပြီးတော့မှ session ရောက်ကလေးတွေမထိုးအောင်နောက်ပြီးတော့မှတော့လက်ရှိလောလောဆယ် covid positive ဖြစ်တဲ့လူတွေထိုးစရာမလိုဘူးမထိုးသင့်ဘူးပေါ့လေနောက်ပြီးတော့မှတော့ကိုဝင်ဆောင်အမျိုးသမီးတွေမထိုးအောင်ဆိုတဲ့ဟာမျိုးလေးတွေနဲ့ဒါကျွန်တော်တို့အကုန်လုတ်ပြီးတော့မှ high criteria ကနေဖယ်ပြီးတော့မှထိုးတဲ့လူတွေအကုန်လုံးကိုကျွန်တော်တို့ကစက်မှတ်ရေးဝန်ထမ်းတွေထိုးလိုက်ရတယ်ပြည်သူလူထုကိုမထိုးလိုက်ရအောင်မထိုးလိုက်ရတာမထိုးလိုက်ရတဲ့အတွက်အခုတတိယ line ရောက်လာတဲ့အချိန်မှာတောက်လျှောက်ကိုဒါအခုကျွန်တော်တို့ကလည်းဆေးရနာရှင်ဆိုရောတောက်လျှောက်တော်လန်နေကြတာပေါ့အားလုံးတည်တဲ့တိုင်းငံလုံးခွာတဲ့သူတို့ကလေးလူကြီးမကြံပေါ့လေဒါတော့ရမြို့နယ်မကြံအကုန်လုံးလုံနေကြတယ်ဆိုတော့အားလုံးသိပါပဲဒါတွေကတော့ကျွန်တော်ပြောစရာမလိုပါဘူးဒါပေမဲ့သူတို့ကိုဗစ်ကိုမမှုပဲနဲ့ပေါ့ဒီလိုကျွန်တော်တို့ဟိုအာနာရှင်ဆေးရနာရှင်ဆိုရောတွန်းလှန်နေတဲ့ချိန်မှာပဲကျွန်တော်တို့ ਨੇ အိန္ဒိချင်းနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံတို့အိန္ဒိယနိုင်ငံတို့မှာတတိယလိုင်းစိုးစိုးဝါဖြစ်လာကြတယ်စိုးစိုးဝါဖြစ်လာကြတဲ့ခါကျတော့ကျွန်တော်တို့ကအဲ့ဒီချိန်မှာကြိုတင်ကာကွယ်မှုလုပ်ငန်းတွေကိုကျွန်တော်တို့အပြည့်အဝမလုပ်နိုင်ဘူးဘာကြောင့်မလုပ်နိုင်လဲဆိုတော့သူကစီအနာရှင်ဆိုရအောင်ကျွန်တော်တို့ကလည်း CDN ဆိုတဲ့ဒီ Civil Disobedience Movement နဲ့တွန်းလှန်နေတဲ့အချိန်မျိုးကျမရဲ့ဝန်ထမ်းတွေအလုံးလောက်မရှိဘူးဖြစ်နေတာပေါ့ကျွန်တော်တို့လုတ်နိုင်တယ်လို့လုတ်လို့မရဘူးလုတ်ချင်တယ်လို့လုတ်ခွင့်မရှိဘူးပေါ့လေအဲကျွန်တော်တို့ဆရာဝန်တွေတော်တော်များများလည်းဆေးရုံကိုမတွားကြဘူးပေါ့တွားကြတဲ့အခါကျတော့ဒီဆေးရနာရှင်အောင်မှလုတ်မလုတ်ကြဘူးဆိုပြီးဒါကျွန်တော်တို့ CDN ကျွန်တော်တို့ကိုယ်တိုင်ဥဆောင်နေဆရာဇော်ဝေဆိုတို့ကိုယ်တိုင်ဥဆောင်ပြီးတော့မှကျွန်တော်လုတ်နေကြတဲ့အတွက်သူတို့ဒီလက်ရှိလောလောဆယ်စစ်ကောင်စီဆိုရနဲ့စစ်ကောင်စီနဲ့တွဲပြီးတော့လုတ်ဆောင်နေကြတဲ့နန်း CDN ဆရာဝန်တွေကျမရဲ့ဝန်ထမ်းတွေအင်းအားအမြတ်တရတဲ့အခါကျတော့ဘလို့ဖြစ်လာလဲဆိုတော့ဒီဟာကိုကာဝယ်ဖို့အတွက်ကျွန်တော်တို့ဘလို့မှမစွမ်းဆောင်နိုင်စွမ်းဆောင်နိုင်တဲ့အတွက်ဒါတချိန်ချိန်မှာတော့ဒါကျွန်တော်တို့ရောက်လာမယ်ဆိုတော့သိတယ်ဒါပေမဲ့သိတယ်သိပြင်မယ်လဲကျွန်တော်တို့မစွမ်းဆောင်နိုင်ခဲ့ဘူးကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့ကာဝယ်စည်းနဲ့မကာဝယ်နိုင်ခဲ့ဘူးဖြစ်သွားတာပေါ့အဲ့ဒါကြောင့်မလို့လဲဒါကျွန်တော်တို့ခုလောလောဆယ်မှာအင်းကြီးနိုင်ငံတွေကနေတဆင့်ဝင်လာတဲ့ COVID တတိယလိုင်း Delta strain လို့ခေါ်တယ်ကျွန်တော်တို့ကသူက COVID ကလည်းအဲသူကလည်းသူကမျိုးဗီဇတွေပြောင်းလဲပြီး strain တွေတစ်ခုတစ်ခုပြောင်းလဲနေတာပေါ့လေနောက်ဆုံးကတော့ Delta strain လို့ခေါ်တယ်ကျွန်တော်အဲ့ strain ကိုအခုကမြန်မာပြည်သူလူထုတွေခံစားနေရပြီပေါ့ကစားနေရဆိုအဓိကတရားခံတော့နံပါတ်1ကတော့ဆေးရနာရှင်ဆိုရပေါ့လေသူကတရားဟိုဒီအာနာအမေမောပြီးတော့မှဒါကျွန်တော်တို့ရဲ့လက်ရှိရွေးချယ်တင်မြောက်ခံဆိုရအောင်မတရားအာနာသိမ်းပြီးတော့မှသူတို့လုတ်ထားတဲ့အတွက်ကျွန်တော်တို့ဒီအဲတတိယလိုင်းလာမယ်ဆိုတော့တိပြင်မယ်လေထိထိရောက်ရောက်မကာကွယ်နိုင်တဲ့အတွက်ကျွန်တော်တို့လောလောဆယ်လူများနိုင်ငံတွေနဲ့မတူဘူးကျွန်တော်တို့ခုအဲအိမ်ဒီမှာအောက်ဆီဂျင်အိုးဝယ်ဆောင်ရတဲ့နေထိုင်မှုတွေဖြစ်လာပြီးဆေးရုံတွေမှာလည်းလက်မခံနိုင်တော့ဘူးဆေးရုံမှာရှိတဲ့ non serious ရာတွေကလည်းကျွန်တော်တို့ covid လူနာတွေကိုအပြည့်အဝကုသပေးနိုင်တဲ့အရေးချင်းနဲ့အရေးအတွက်မရှိကြဘူးဖြစ်နေတယ်။သူတို့ဒီလက်မှတ်ထိုးရုံနဲ့ဆေးရုံသွားပြီးတော့အိမ်မှာပဲနေနေကြတယ်။သူတို့ဒီအဓိကတော့ NaN CDN ဘဝကိုခံယူပြီးတော့မှအပြင်ဆေးခန်းတွေမှာဆေးကုစားဖို့လောက်အတွက်ပဲ NaN CDN ခံယူပြီးတော့မှပြည်သူတို့ကိုကုသဖို့အတွက်စေတနာမရှိတဲ့ဆရာဝန်တွေကစုနေတယ်ဆေးကောင်စီဆွေးရဘက်မှာစုနေတဲ့အတွက်ကျွန်တော်တို့ပြည်သူလူထုတွေခုလောလောဆယ်မှာတော့အလူလိမ့်ခံနေရတာပဲဒါကျွန်တော်တို့ဘက်ကတော့တက်နိုင်တယ်ပြီးရတော့ဒါကျွန်တော်တို့အဲကြိုတင်ကွယ်တဲ့ဒီလမ်းပေါ့အဲ့တော့ပြည်သူလူထုတွေကိုကျွန်တော်ပြောချင်တာကတော့ခုလောလောဆယ်တက်ဝိတ်ကူးစက်တာအမြင်လေအရင် first wave နဲ့ second wave မှာဖြစ်တဲ့ strain တွေကတော့လူတစ်ယောက်ကနေလူနှစ်ယောက်လောက်ကိုပဲကူးစက်နိုင်တယ်ဒါလည်းတော်တော်လေးနီးကပ်မှာတော်တော်လေး mask မတက်ထားမှာကူးစက်တာပေါ့အခုကကြတော့ဒီ strain ကကြတော့လူတစ်ယောက်ကနေပြီးတော့ mask မတက်ထားလူအယောက်20ကိုအလင်းမြန်ပေါ့အချိန်တိုအတွင်းမှာကူးစက်တယ်လေလူများများကူးစက်နိုင်တဲ့အဲသူ့ရဲ့ quality ရှိနေတာပေါ့ရှိတဲ့အတွက်လူကြီးတော်တော်များများကကျွန်တော်တို့ ban တွေတွားကြတယ်တန်းစီကြတယ်လက်ဖိတ်ဆိုင်တွေမှာထိုင်ကြတယ်အပြင်ထွက်ပြီးတော့မှဒါကျွန်တော်တို့ဆေးရနာရှင်ဆိုရကိုတွန်းလှန်ကြတယ်တော်လှန်ကြတယ်အဲ့လူစုယုံစုယုံနေတဲ့နေရာတွေပေါ့ဗျာအဲ့ဒီနေရာတွေမှာပြနော်အဲ့တော့တော်လန်ကြီးရတယ်နည်းနည်းကြာလာတယ်ငါးလပိုင်းဖြစ်လာတဲ့ခါကျတချို့တွေကလည်းပန်းလာကြတယ်ပန်းလာကြပြီးတော့မှသူကအဲစိတ်ပန်းလူပန်းနဲ့စိတ်တက်ကြနေတဲ့အချိန်မှာဒီကျွန်တော်တို့ကိုဗစ်ကိုကာဖို့ဆိုတဲ့ကမှမေ့သွားပြီးတော့မှမတ်စတာဖို့ပါညာဖို့လက်စည်းဖို့ဆိုတာတွေကအဲကျွန်တော် first wave နဲ့ second wave မှာပြင်းထန်လုခဲ့ပြီးတက်ဝိတ်မှာကျွန်တော်ကမလုံနိုင်ကြဘူးလူတို့ကိုလည်းကျွန်တော်ကဟိုပါပေါ့ awareness တော်တော်လောက်မပြီးနိုင်တဲ့အတွက်ဒါချစ်သွားတဲ့ပြဿနာပေါ့အခုလောလောဆယ်ကျွန်တော်တို့လည်းစိတ်မကောင်းပါဘူးပြန်တော့တော်တော်လေးခံစားနေရပါတယ်ဟုတ်ကဲ့ဆရာအဲတော့နောက်နောက်ရဆရာအခြေအနေတွေအများကြီးကိုပြည်သူတွေကြုံတွေ့ရတာပေါ့နောက်ဆရာဒီအချမ်းပဲစစ်ကောင်စီရဲ့မစင်မချင်းဟုတ်မစင်မချင်းအာဏာသိမ်းမှုတွေကဟိုကာကွယ်ဆေးရေးလည်းမထိုးရတော့ဘူးပြည်သူတွေရဲ့ရပိုင်ခွင့်တွေအားလုံးဆုံးရှုံးသွားတယ်ပေါ့နောက်ဆရာအဲ့တော့အဲ့လိုဆုံးရှုံးနေတဲ့အခြေအနေမှာဟုတ်ဒီလို၅လလောက်ကြာပြီးတော့အချမ်းပဲစစ်ကောင်စီကအာဏာသိမ်းပြီးတဲ့အခြေအနေမှာအခုဒီလိုတတိယလိုင်းတတိယလိုင်းပြည်သူတို့ရိုက်ခတ်လာတဲ့အချိန်မှာဒီယောဂတွေကိုမထိန်းသိမ်းနိုင်တာအာ CGM လောက်တဲ့ဆရာဝန်တွေ
เจ้าโลวาระเพียงชีแลนจองแลนจองไปเนี่ยบ่เนาะเสียไอ้วาระเพียงแลนจองนี่ပြောနေကြတာတွေကိုဆရာအနေနဲ့ဘာများပြောခြင်းပါလဲဆရာဟုတ်တယ်ဗျာဒါကတော့သူတို့ပြောနေတာကျွန်တော်တို့လည်းကြားနေရပါတယ်ဗျာသူကအားဆရာဝန်ကြီးက CDN လုပ်လို့ဒီသူတွေကဒီယောဂတွေခံစားနေရတာပေါ့လေသူကမဆိုင်ဘူးဗျာတကယ်တော့လုံးဝမဆိုင်ဘူးဆရာဝန်ကြီးက CDN လုပ်ပြီမလဲလူနာတွေကိုကျွန်တော်တို့ခုနေကြတယ် Charity Clinic တွေကိုဖွင့်နေကျွန်တော် Mobile Clinic တွေထူထောင်နေထူထောင်ပြီးတော့ဒါကကိုကကျွန်တော်တို့နိုင်တဲ့လောက်လုပ်ပြီးနေကြတာဒီကကိုဗစ်စပ်ပြီးဖြစ်လာပြီဆိုတော့ဒါကျွန်တော်တို့ကိုဗစ်ကူးတဲ့စင်တာတွေကျွန်တော်တို့အေးတစိတ်ထောင်ရတယ်သူကခုနပြောတယ်ကျွန်တော်မန္တလေးမြို့မှာလဲဒါမန္တလေးမြို့မှာရှိတဲ့ဒါကျွန်တော်တို့ရဲ့ဒါ CDM ဆရာဝန်တွေနဲ့ကျွန်တော်တို့ရဲ့သူကဟိုပေါ့ဒီတွတ်တော်ကိုစရယ်ဒီ CR page ကိုစရယ်ပူပေါင်းပြီးတာကျွန်တော်တို့ကကိုဗစ်ကိုဖြစ်လာတော့မယ်ဆိုတာသိရတဲ့အတွက်ဒါကျွန်တော်တို့လုပ်ကြပြီးမယ်လဲအဲစစ်ကောင်စီအနိုင်ရတာနဲ့လိုက်ပြီးတော့အဲ့ charity clinic နဲ့မှာလုပ်နေတဲ့လူတွေကိုဖိနှိပ်ရယ်ဖမ်းဆီးရယ်အဲပိတ်ဖို့လာပြောတယ်ဒါမျိုးတွေပေါ့လေဒီပေါ်ကျတော့ကျွတ်တင်ပြင်ဆင်ဖို့မလုပ်ဘဲနဲ့ကျွန်တော်တို့ကဒီက NUG MOE ဘက်ကနေပြီးတော့မှကျွတ်တင်ပြင်ဆင်ပြီးတော့မှလုပ်တဲ့ဥစ္စာတွေကိုလည်းလာရောက်တားဆီးနေကြတာပေါ့ဒီတားဆီးနေကြတယ်ဆိုတော့ကျွန်တော်ထင်တယ်သူကလူတွေကိုကိုဗစ်ကိုကျွန်တော်တို့ဘက်ကလုပ်တာကိုသူတို့ကတားဆီးနေတာလူတွေကိုဗစ်ဖြစ်စေခြင်းတာစစ်ကောင်စီဆိုရကိုဗစ်ဖြစ်ပြီးတော့သေစေခြင်းနေတာကျွန်တော်ဒီလိုပဲယူဆတယ်ကျွန်တော်တို့ရဲ့CDM လုတ်တဲ့ဆရာဝန်တွေအပြစ်မဟုတ်ဘူးပေါ့ကျွန်တော်တို့ဒီ CDM လုတ်ခင်တော့ကတော့သူတို့ဆရာကောင်စီအာဏာမသိငင်တော့ကျွန်တော် first week ကို second week ကအစိုးရနဲ့ပြည်သူနဲ့ကကျွန်တော်တို့လက်တွဲပြီးတော့မှရေုံကြည်ကြီးနဲ့ပူးပေါင်းဆောင်ရွက်ခဲ့ကြတယ်နောက်ပြီးတော့အစိုးရရဲ့ဒေါက်ဆန်းစုကြည်အစိုးရရဲ့စနစ်တကျစီမံခန့်ခွဲမှုအောက်မှာကျွန်တော်တို့အားလုံးပြည်သူလူထုကညီညီညွတ်ညွတ်နဲ့ပါဝင်ဆောင်ရွက်ပြီးတော့ကျွန်တော်လုတ်ခဲ့ကြတာပေါ့သူကအဲ့ချိန်မှာဆရာဝန်တွေဂျမားယူဝန်ထမ်းတွေ volunteer တွေနောက်ပြီးတော့မှသူကစေတနာရှိတဲ့အဲကျွန်တော်အလူရှင်ကြီးတွေပေါ့လေအလူရှင်ကြီးတွေကနေပြောမှာဝိုင်းဝန်းကူညီဆောင်ရွက်ပြီးတက်ညီတက်ညီအားထုတ်ခဲ့ကြပြီးတော့မှာဒါကျွန်တော်2020အကုန်လောက်မှာ2021အကူလောက်မှာဒါကျွန်တော်တို့ကထိချုပ်နိုင်ပြီးဆိုပြီးတော့မှာအဲကျွန်တော်တို့ပြတ်သုံးနေတဲ့အဲပညာသင်ကြားခွင့်တွေကျောင်းသားကျောင်းသူတွေပညာသင်ကြားခွင့်တွေဒါကျွန်တော်တို့ပြန်ပေါ်ဆောင်မယ်တက္ကသိုလ်တွေကျောင်းတွေဖွင့်ရမယ်စီဝါရေးလုပ်ငန်းတွေလည်းပြန်ဖွင့်ဒါကျွန်တော်တို့လူပိဆိုင်တွေစားသောက်ဆိုင်တွေလူတွေကလည်းအကုန်လုံးအိမ်ထဲမှာနေနေရတဲ့ကာလအတွက်ကတော့တော်တော်လေးကိုစိတ်ကလည်းဂျုံဂျုံကြပြီးတော့မှာဒါကိုဗစ်ကိုတော်လှန်နေရတဲ့အချိန်မှာမှကျွန်တော်တို့ပြန်ပြီးရုံးထမဲ့အချိန်မှာမှသူကတစ်ချက်ပြန်ပြီးတော့ဒါပြည်သူလူထုရဲ့စိတ်သက်ကိုရက်ချိုးလိုက်လို့ဖြစ်သွားတယ်စစ်ကောင်စီရဲ့လုပ်ရက်ကသူကလုပ်ရက်ဖြစ်သွားပြီးတော့ဒါကျွန်တော်တို့ကလည်းဒါစစ်ကောင်စီတွေ့တာတော်လန်အမယ်တမိုင်းလေးတာဝန်ရတော့ရှိနေတဲ့အတွက်ဒါကျွန်တော်တို့ဒီရေယုံကြည်ကြည်နဲ့အားလုံးတက်ညီလက်ညီနဲ့အခုဘလောက်တောင်တော်လန်ခဲ့လို့လဲဆိုရင်ကျွန်တော်တို့ကအမောင့်ကိုခံမှန်းလို့ရတယ်လူကြီးရဲ့ဘလောက်တောင်ပြည်ညာရေးဝန်ကြီးဌာနကနေထုတ်တဲ့ CDM ဝန်ထမ်းတွေသူတို့ list တွေကိုကြည့်လိုက်ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနကနေတက္ကသိုလ် college တွေမှာလှုပ်လှုပ်နေတဲ့ဆရာဝန်တွေပေါ့နော်စီရင်နေမှာလှုပ်လှုပ်နေတဲ့ဆရာဝန်တွေကျွန်တော်တို့ကျောင်းရဲ့ဘွေးလွန်သင်တန်းသူသင်တန်းသားတွေဆရာဝန်တွေကိုထုတ်တဲ့ list ကိုကြည့်လိုက်ရင်ကျွန်တော်တို့ဘက်ကဘလောက်တောင် strong ဖြစ်လဲဘလောက်အင်အားများနေလဲဆိုတာသူတို့သိတယ်ကျောင်းတွေဖွင့်လာတယ်သူတို့တွေပြန်ဖွင့်လာတယ်မိကမတ်တက်ပဲသူတို့ non serial ဆရာဆရာမတွေ non serial ဆရာဝန်ဆရာမတွေဆိုတာလဲဆရာလက်ချိုးပြီးရေးတွက်လို့ရတယ်ဒါလေးတွေပဲကျောင်းသားတွေကလည်း 100% 100% ကျောင်းသားတွေကတော့ CDM နဲ့သူတို့ကျောင်းဖွင့်လဲတော့ကိုမတက်ဘူးသူကအဲ့လိုဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့ကဘာတွေလုပ်ရလဲဆိုတော့ဂျာကလာပညာသင်ကြားရေးစီစဉ်နေပေါ်ဆောင်ပြီးလုပ်တဲ့အတွက်ကျွန်တော်တို့ CDN သမားတွေကလူနာတွေကုကိုလည်းကျွန်တော်တို့စူးစမ်းနေပါတယ်လူတွေကိုတော့ကျွန်တော်တို့ကတော့ဘာလဲဆိုတော့ပညာပေးရမှာပေါ့အခုချိန်မှာတော့ဒီကနော်မိမိကိုယ်ကိုမိမိကာကွယ်ဖို့မိမိမိသားစုကိုကာကွယ်ဖို့မိမိပတ်ဝန်းကျင်ရဲ့လူတွေကိုကာကွယ်ဖို့အဓိကကတော့သူကကိုဗစ်ကာကွယ်ဆေးထိုးဖို့ဆိုတော့လည်းအခုကကျွန်တော်တို့နဲ့မိဖက်အဖွဲ့အစည်းတွေဖြစ်တဲ့ WHO တို့ UNICEF တို့ဘာလို့ညာတို့ကလည်းဒါအခုကာကွယ်ဆေးတွေကိုမြန်မာနိုင်ငံထဲကိုသွင်းဖို့US အကဒါတာဝစီရညီမနိုင်ငံကိုတွင်းဖို့အခက်အခဲကြီးဖြစ်နေကြတယ်သူစက္ကဆာကိုလည်းတိမှမပြူအဲကျွန်တော်တို့ NUG နဲ့ကြတော့လေသူချိတ်ဆက်ဖို့ကြတော့လေသူကစက္ကဆာမျက်နှာကိုကြည့်နေရတဲ့ဟိုအနေထားမျိုးဖြစ်နေတဲ့အခါကျတော့သူတို့ဒီအဲကျွန်တော်တို့ဘယ်သူဘက်ကိုလိုက်ရမလဲဆိုတော့သူတို့မဝေခွဲနိုင်အောင်အားလုံးတွေ့ဝင်နေတဲ့အတွက်ကျွန်တော်တို့ဒီကာကွယ်ဆေးရဖို့လည်းနောက်ကျနေတယ်နောက်ကျနေတဲ့အတွက်ကျွန်တော်တို့ပြည်သူလူထုကိုကာကွယ်ဆေးတွေထိုးပေးဖို့ဒီကိုဗစ်ရောဂါကာကွယ်ဆေးကိုထိုးပြီးတော့မှ herd immunity ရဖို့လုပ်ဖို့ကျွန်တော်တို့ကကျွန်တော်တို့တာဝန်လည်းပြတ်ကွက်နေတယ်ကာကွယ်ဆေးများတဲ့အတွက်ကျွန်တော်တို့လည်းလုပ်မပေးနိုင်ဘူးဖြစ်တာအဲ့တော့ကျွန်တော်တို့ကလုပ်နိုင်တာကတော့မလုပ်လဲဆိုကျွန်တော်တို့ကတော့ခုနပြောတဲ့ line ပေါ်ကနေပြတာပြည်သူတွေကိုတူးူးချင်းပေါ့လေသူကခုန mask တပ်ဖို့ mask ဆိုလဲခုက mask နှစ်ထပ်တပ်ရမယ်ဆိုတဲ့ဟာလေးတွေပေါ်လာပြီပြီးတော့မှသူကလက်ကိုတေချာဆေးဖို့တရားပြန်လိုက်လက်ဆေးဖို့နော်အင်းရဝေစားတွေချွတ်ချက်ပြီးတော့မှသူကရမိုးချိုးဖို့ပေါ့ပြီးရင်ဒူးနဲ့ဒူးခက်ခွားခွားနေဖို့ပြီးရင်မလိုဘဲနဲ့ပြင်မထွက်ဖို့လူစုလူဝေးစီမတော်ကြဖို့ပေါ့လေအပြီးတော့မှတကယ်လို့ကိုဗစ်ဝေဒနာတွေခံစားလာပြီဆိုရင်လည်းအိမ်မှာပဲဒါကိုယ့်ဘက်ကိုတည်တံ့လေးနေထိုင်ပြီးတော့မှတော့အဲအိမ်ကလူတွေနဲ့ပေါ့လေခက်ခွက်ခွာလေးနေထိုင်ပြီးတော့မှအိမ်မှာတည်တံ့နေပြီးတော့မှကိုယ့်ကိုယ်ကိုအဲဟာရဖြစ်အောင်စားဖို့နဲ့အေးရောအောင်အေးစစ်စစ်နားယူဖို့ပေါ့လေဟာပြေအောင်စားဖို့အဲ့ဒါလေးတွေကျွန်တော်တို့ကတော့တော့ဆော့တော့ပြောနေကြတယ်ကျွန်တော်တို့ကလေဟိုကျွန်တော်တို့ကျမကြီးနဲ့အာဇာဝင်ကြီးဌာနရောကျွန်တော်သက်ဆိုင်ရာဖွဲ့စည်းရောနောက်ကျွန်တော်တို့ဒီဘက်မှာလည်းသူကကိုဗစ်14လေးဖွဲ့ထားပြီးတော့မှာဒါပြည်သူလူထုဘယ်လိုဟိုပါပေါ့ပေးရမလဲတနေ့တမျိုးမရောအောင်တော့ကျွန်တော်တို့ဘက်ကတော့လုပ်နေကြတာပေါ့တတ်နိုင်လူရတော့လုပ်ပေးနေပါတယ်ပြည်သူလူထုကိုကျွန်တော်တို့ CDM လုပ်နေတယ်ဆရာမတေးဒုက္ခတူကြီးကအမြဲတမ်းပဲဒါကျွန်တော်တို့ကစေတနာလည်းရှိတယ်ကိုဗစ်ကိုလည်းမဖြစ်ပွားစေခြင်းနဲ့စေတနာတော့အမြဲတမ်းရှိပါတယ်ပြီးတော့ CDM တွေကြောင့်မလို့ကိုဗစ်တက်ဝေး
တိုင်းဖြစ်ပေါ်နေတယ်ဆိုတော့မဟုတ်ပါဘူးအဓိကပြည်သူတို့ရဲ့တခါတည်းကျပေါ်ဆမှုကလည်းအများကြီးပါသွားတာပဲသူမထင်မှတ်ဘဲနဲ့ဒါကြီးတွေဝင်လာမှာကိုသူကကြိုတင်ကာကွယ်မှုကိုအပြည့်အဝမလုပ်နိုင်တာလည်းပါပါတယ်ဗျာဟုတ်ကဲ့ဆရာအဲ့တော့ဟောကျွန်တော်တို့ပြည်သူနဲ့ NUG ရဲ့ဟိုအခုချိန်မှာထပ်ပြီးတော့မှစစ်ကောင်စီကိုတော်လှန်နေရင်းနဲ့ဒီလိုပြည်သူတွေအတွက်ကာကွယ်မှုတွေလုပ်နေရတဲ့အခြေအနေတွေကူညီမှုလုပ်နေတဲ့အခြေအနေအားလုံးစစ်ကောင်စီကလိုက်လံဖျက်ဆီးနေတာလိုက်လံပိတ်ပင်နေတာတွေလိုက်လံတားဆီးနေရတယ်ကျွန်တော်တို့သတင်းတွေမှာလည်းဖတ်ရပါတယ်ပြည်သူတွေနေနဲ့လည်းသိမယ်လို့ထင်ပါတယ်ဆရာပြီးတော့အဲ့တော့စစ်ကောင်စီကကျွန်တော်တို့ရဲ့ပြည်သူတွေအတွက်ဟိုတမင်တသက်ဒုက္ခဖြစ်ဖို့အတွက်ဟိုဒုက္ခပေးဖို့များဟိုတမင်လုံနေသလားအောင်မေးရလားဟိုတခါလေခံစားမိပါတယ်ဆရာဘာဖြစ်လို့လဲဆိုတော့နိုင်ငံတကာအကူအညီမဲ့အကူအညီတွေကိုလည်းတို့အကုန်လုံးလက်မခံပါဘူးအဲ့တော့ဟိုစစ်ပေးဆောင်နေရစပါဘောနော်ဆရာအဲ့တော့အခုပြည်သူအဲ့ဒါကြောင့်လည်းပြည်သူတွေကစစ်ကောင်စီကိုယုံကြည်မှုမရှိတာလည်းပါပါတယ်ဆရာအဲ့တော့စစ်ကောင်စီရဲ့ပြည်သူတွေကိုရေသွေးမမီတဲ့ quarantine center တွေအဲကိုလောက်တော့လည်းပြည်သူတွေကအင်မတန်ရှုံချတယ်အင်မတန်ယုံကြည်မှုအားနေပါတယ်ဆရာအဲ့တော့အဲ့ quarantine center တွေကိုလည်းပြည်သူတွေကမသွားချင်ပါဘူးဆရာအဲ့တော့အိမ်မှာနေပြီးတော့ပဲ covid ကိုဘယ်လိုကာကွယ်ရမလဲနောက်ဆုံး covid ဖြစ်လာပြီဆိုရင်ပြည်သူတွေအနေနဲ့ကိုယ့်ဘာသာကိုဘယ်လိုမျိုးကုရမလဲဆိုတာလေးကိုဆရာပြောပြပေးပါအောင်ပြည်သူတွေသိအောင်လို့မနေ့အဲ့ဒါလေးကအိမ်မှာနေပြီးတော့နေထိုင်တာကုသတာကိုမပြောခင်ပေါ်လေးဒါကျွန်တော်စကန်ဝေးမှာကျွန်တော်တို့တော်တော်လေးကိုဒါကျွန်တော်တို့ဒါအီယော်ဒီဖောင်ဒေးရှင်းနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့မှာဒါမန္တလေးမှာလည်းကိုဗစ်စင်တာတွေလုပ်တယ်ဟိုကျွန်တော်တို့ရဲ့တိုက်ပြည်သားကြီးဆိုးရပေါ့လေဝန်ကြီးချုပ်တွေနဲ့ပူးပေါင်းပြီးတော့မှာကွာရန်တင်းစင်တာတွေထောင်ရတယ်အဲပြီးတော့မှာဒါကျွန်တော်တို့ဘာတွေလုပ်ကြလဲဆိုတော့ treatment center တွေပေါ့ treatment center တွေလည်းကျွန်တော်လုပ်ကြတယ်အဲ့တော့တကယ်ကိုတက်ညီလက်ညီနဲ့လောက်ကြတာပေါ့နော်တကယ်ကိုခါတဲ့ဟိုကျွန်တော်တို့ကစစ်ဆေးပြီးတယ်စစ်ဆေးပြီးတော့ positive လဲ positive သမားကိုကုတယ်အဲကျွန်တော်တို့ HDU လို့ခေါ်တဲ့ high dependency unit တွေထူထောင်တယ် ICU ဆိုတော့ intensive care unit တွေထူထောင်ပြီးတော့မှလူနာတွေကိုကျွန်တော်တို့လူကောင်းဆိုတဲ့လူကောင်းသက်သက်အေးဖြစ်တဲ့လူလဲအေးဖြစ်တဲ့လူသက်သက်ပေါ့လေသူကစားတော့ဆေးဝါးအစားဘာမှသွားဟောပေါ့ဒီဆရာဝန်ကြီးတွေလို့တဲ့ဆေးဝါးမှန်တယ်မြလူနာတွေလို့တဲ့စားတော့မှန်တယ်မြဟောတာလူရှင်တွေနဲ့မြို့နေလူရှင်တွေနဲ့ပူးပေါင်းပြီးတော့မှတာကျွန်တော်တို့ foundation တည်ထောင်တဲ့လူတွေနဲ့ပူးပေါင်းပြီးလုပ်ခဲ့ကြတာပေါ့လေအခုသူတို့လုပ်တဲ့ quarantine center တွေတွေ့တဲ့အခါကျတော့သူကပြည်သူတွေကလည်းသူတို့သိတယ်ရှင်ပြီးတော့ဒါကျွန်တော်တင်လိုက်ကြတာတွေ့တယ်သူတို့လုပ်တဲ့ကိုပြစ်တာတာနဲ့ဖြာချမ်းခင်းထားတဲ့ဟာနဲ့ကျွန်တော်တို့ဒီ IOR foundation တွေကကျွန်တော်ပူးပေါင်းပြီးလုပ်ခဲ့ကြတာတော့တကယ်ကိုလူတစ်ယောက်ကိုလူတံပိုးရှိအောင်ပေါ့ကျွန်တော်တို့ကလေးလေးလေးစားတယ်တံပိုးလေးထားတယ်လူသားတွေရဲ့အကျမ်းမှာကြန့်ခိုင်မှုလဲတာကျွန်တော်တို့ကလေးထားပြီးလုပ်ခဲ့ကြတာပေါ့လေအခုတော့ကျွန်တော်တို့ဒီကာလမှာစစ်ကောင်စီရဲ့နှောက်ယှက်ဖျက်ဆီးတဲ့ဟာတွေကြောင့်လို့ကကျွန်တော်ဘလို့မှအဲ့လိုမလုပ်နိုင်တော့ဘူးဖြစ်နေတယ်ကျွန်တော်တို့ဘက်ကလည်းလူဝင်ရမပေးနိုင်တော့ဘူးဟိုဘက်ကလည်းသူကလူရှင်တွေဘက်ကလည်းမလုပ်နိုင်တော့ဘူး volunteer တွေကလည်းမရှိဘူးဆိုတော့ပြည်သူတွေဒီအခုကဘယ်သူအားကိုးရမလဲဆိုတော့မိမိကိုမိမိသာအားကိုးရတော့မယ်အဲ့တော့ကိုဗစ်တကယ်လို့မှကိုဗစ် -19 ရောဂါကူးစက်ခံရလို့ကိုယ့်ကိုယ်တန်တရားရှိတယ်ဗေရှင်တန်တရားရှိမလဲဆိုတော့နှာစီးမယ်ချောင်းဆိုးမယ်ဖျားလာမယ်တက်ရှူနေနေကြက်လာမယ်တချို့ကတော့အခုဒီ Delta strain ရဲ့ထူးခြားချက်ကတော့ကျွန်တော်တို့အစာရင်နဲ့ဦးလမ်းကြောင်းနဲ့ပတ်သက်တဲ့ဟာတွေပေါ့ပြိုတာအန္တရာယ်ဖြစ်လာမယ်ဝင်းရှော့တာတွေဖြစ်လာမယ်ဘိုင်းအောင်ဘိုင်းနာတာတွေဖြစ်လာမယ်အရေးပြားနဲ့ပတ်သက်လို့အရေးပြားပေါ်မှာအကွက်တွေဖြစ်လာတယ်ပါဒါကဒီ Delta strain ရဲ့ထူးခြားချက်ပေါ့အဲ့လိုတွေဖြစ်လာမယ်ဆိုရင်ကျွန်တော်တို့ကတော့ခုနလိုမျိုးပေါ့မိမိအိမ်မှာခုနကျွန်တော်ပြောခဲ့သလိုပဲနံပါတ်1ကတော့တီးတဲ့နေထိုင်ရတော့မယ်တီးတဲ့နေထိုင်ရတော့ကိုယ်ခန်းလေးနဲ့ကိုတီးတဲ့နေထိုင်ရမယ်အိမ်သားတွေနဲ့တရောတော့တူတူသမင်းတဝိုင်းနဲ့စားလို့မရတော့ဘူးပြန်နော်နောက်ပြီးတော့မှကိုယ့်ရဲ့အတူတူသုံးနေရတဲ့ဟာမျိုးတွေရှိတယ်တချို့ရေချိုးကန်းတို့တန့်စင်ကန်းတို့တူတူသုံးရမယ်ဆိုရင်လည်းဒီဖန်တွေကိုကျွန်တော်တီးတဲ့အချိန်ကြီးတတ်မှတ်ပြီးတော့သုံးရမယ်အနေထားမျိုးရှိတယ်ကိုယ်အိပ်ရမယ်နေကိုအိမ်မှာနားနေမယ့်ခန်းလေးကိုလည်းတတ်မှတ်ရှင်းရှင်းလေးလုပ်ထားပြီးလေဝင်လေရွက်ကောင်းအောင်လင်းအောင်ကောင်းကောင်းရအောင်လုပ်ရမယ်။နောက်ပြီးတော့မှသူကအဖျားလေးပါရှိလာမယ်ဆိုရင်တော့ပါရာစီတမောတောက်လို့ရတယ်။တစ်ခါတော့တစ်လုံးနဲ့တစ်နေ့သုံးညနဲ့၄ချိန်ထိတောက်လို့ရတယ်။ပါရာစီတမောလည်းတချို့အဲမကောင်းတဲ့လူတွေနဲ့မတည့်ဥပညာဆိုတချို့ပါရာစီတမောတစ်လုံးတော့မတောက်ရတဲ့လူတွေရှိကြပေါ့။ပါရာစီတမောတော့အဖျားကျရင်လိုလလက်တောက်လို့ရပါတယ်။နောက်ကိုခန္ဓာကိုယ်လည်းခုနလိုမျိုးပေါ့။အဲနျူထရီနေရမယ်။အဲတချောင်းဆိုးတာတွေပါဖြစ်လာမယ်။အသက်ရှူကျက်လာမယ်ပေါ့။အဓိကတော့ပါရီတော့ရမယ်ဆိုတာမုံမီတာလေးနဲ့မှန်မှန်လေးတိုင်းကြည့်ရမယ်။ကိုအဖျားဘယ်လောက်ရှိနေလဲ။နံပါတ်1ချက်ကခုနအေးမမီအောင်အေးမပတ်အောင်နေရမယ်ရေချိုးတာတွေစင်ငင်ရမယ်ပြီးတော့မှအစားအသောက်ကိုဟာပြေးအောင်စားရမယ်နောက်တစ်ခုကတော့ပြည်သူတွေကအဲလော30ဝယ်စုနေတဲ့အောက်ဆီဂျင်ပေါ့အတူလက်မှာတိုင်းတဲ့ဟိုဒီ pass oximeter လို့ခေါ်တဲ့အားလေးတွေရှိတယ်အဲ့ဒါလေးတွေဝယ်ရတာဘယ်တော့မှမပြေးရပါဘူးကျွန်တော်ထင်တာတော့တောင်းကနန်းလောက်ပဲရှိပါတယ်2,300ကနေ5,000ကနေ2,300လောက်ပဲရှိတယ်အဲ့ဒါလေးတွေကိုယ့်အိမ်မှာစောင့်ထားပြီးတော့မှ pass oximeter လေးနဲ့ပုံမှန်လူတစ်ယောက်ဆိုရင်98 96ပေါ့အစိုးအကောင်းနေလို့ဆို100အထိရှိပါတယ်တိုင်းနိုင်ရင်ကျွန်တော်တို့ဆိုချိန်မျိုးတိုင်းနိုင်98လောက်တော့ရှိတယ်အဲ pass oximeter နဲ့တိုင်းနေ SPO2 ကအဲ92အောက်ကျသွားပြီဆိုရင်တော့အောက်ဆီဂျင်လေးနည်းနည်းရှူလို့တင်တယ်အဲဒါရောတချို့တွေကအောက်ဆီဂျင်ပေါ့မျိုးတွေပေါ်မှာတော့အဆင်ပြေမယ်ဆိုတော့ကလေးမျိုးလိုဟာမျိုးတွေနည်းနည်းလေးအောက်ဆီဂျင်ကနည်းနည်းလေးဝယ်ဝါပေါ့ဝယ်ရပြရတာခက်လာတယ်အဲတချို့အောက်ဆီဂျင်တွေကလည်းကျွန်တော်တို့ဟိုဟာဆို
မန္တလေးမြို့ဆိုရင်ဘလက်ဘရိုက်တာဖောင်ဒေးရှင်းကနေပြီးအလကားပေးနေကြတာပေါ့အခုအဲ့ဒီဖောင်ဒေးရှင်းလူတွေအောက်ဆီဂျင်အိုးတွေလူကြတယ်တက်ဆိုင်လူတွေအဲ့ဒီဖောင်ဒေးရှင်းကနေပြီးမှဘလက်ဘရိုက်တာဖောင်ဒေးရှင်းနဲ့အောက်ဆီဂျင်တွေတွန်းကားပြီးတော့အိမ်မှာရှူအားမှာပေါ့ရှူတဲ့အခါမှာကြာမယ်လို့သူကပိုက်ကမျိုးမျိုးရှိတယ်သူကပြောတယ်ကရိုးရိုးတန်းတန်းရှူရတာရှိတယ်အဲသူကနေပလတ်စတစ်ဘက်လေးနဲ့ပါမဲ့ဟာတွေရှိတယ်မတ်စ်နဲ့ OP ရှူရတာတွေရှိတယ်အဲ့ဒါလေးတွေကိုတော့ကျွန်တော်တို့ကတော့စောင့်ထားရမယ်အဲ့တော့အိမ်မှာနေရင်းနဲ့အသက်အန္တရာယ်ရှိတဲ့လူတွေကဘယ်သူလဲဆိုတော့နံပါတ်1ကအသက်ကြီးတဲ့လူတွေသူကအသက်60 90ကျော်တွေနောက်ပြီးတော့ယောဂအခန်းရှိတဲ့လူတွေစီဂျိုသွေးတို့နှလုံးရှိတဲ့လူတွေနောက်ပြီးတော့မှကင်ဆာယောဂကိုကုသနေရပြီးတော့မှကင်ဆာဆေးတွေထိုးသွင်းတောက်နေရတဲ့လူတွေမှာတော်တော်လေးဟိုတာကျွန်တော်တို့ကတော့သတိထားမယ်အနေထားမျိုးပေါ့လေလူငယ်လူရွယ်တွေကတော့ဒါကြီးစိတ်ပူစရာမလိုခုနကကျွန်တော်ပြောတဲ့အချက်လက်တွေအိမ်မှာနေနေလဲနိုင်ဖြစ်တယ်အဲ့တော့ပြည်သူလူထုကိုကျွန်တော်တို့ဒေသကားပါကျင်တာကတော့ဖြစ်ပြီဆိုရင်အိမ်မှာပဲနေပါကိုပေါ့ပြီးပြီးသက်သက်လေးနေထိုင်ဖို့ကြိုးစားပါအိမ်မှာရှိတဲ့အသက်ကြီးတဲ့လူတွေကိုမကူးပါစေနဲ့အသက်ကြီးတဲ့လူတွေတို့ကိုလည်းဒါတိတက်တကယ် special precaution မှာတချို့ကအိမ်ထဲရောက်တာနဲ့ mask ကိုချွတ်လိုက်တာပေါ့နော်ဒီလိုလူမျိုးပေါ့တကယ် positive ဖြစ်တဲ့လူဒါမှမဟုတ်အိမ်မှာပဲအဲတန်လျာဖြစ်တဲ့လူတယောက်ကကိုယ့်အိမ်မှာရှိနေတယ်တိတက်နေမယ်ဆိုအိမ်သားတွေကလည်းအိမ်ထဲမှာနေရင်လည်း mask တက်မယ် surgical mask တစ်ခုတော့တက်ထားရမယ်အဲအစားတောက်စားတဲ့ချိန်နောက်ပဲကျွန်တော်တို့က mask ကိုချွတ်ပြီးတော့မှအဲယောဂဖြစ်ပေါ်တဲ့တနည်းရှိတဲ့လူအိမ်မှာနားနေတဲ့လူသူကိုယ်တွေကလည်း master ထားရမယ်အိမ်သားတွေကလည်း master ထားရမယ်အဲပိအိမ်သားတွေနဲ့တမင်းတူတူမစားဘူးတီးတန့်လေးစားရမယ်အဲခုနပြောတဲ့ဒါမှမဟုတ်မလွဲတာမရှောင်တာပေါ့အတူတူသုံးရမယ်ဒီချိုးကိုင်းတို့အလိုတန့်စင်ကိုင်းတို့လည်းတီးတန့်အချိန်ကြီးထားပြီးတော့မှတကားလက်ကိုင်းတို့ပါတို့ညာတို့ပေါ့အိမ်မှာယောဂပုပ်ကူးဆက်နိုင်တဲ့နေရာတွေကိုတော့ကျွန်တော်တို့ကခုနပြောတဲ့ဒီ spray လေးတွေချမ်းပြီးတော့မှဒါယောဂပိုးတက်အမယ်အနေထားမျိုးပေါ့လေဘာလို့လို့ပဲပါကန်ကန်ပေါ့သူကဟန်ဆနက်ဒေဇာလေးနဲ့ spray လေးတွေနဲ့လက်ကိုအမြဲတမ်းတန့်ရှင်းတက်ရက်ပြီးတော့မှနေမယ်ဆိုရင်တော့အဆင်ပြေပါလေဗျတိတ်ခက်ခက်ခဲကြီးလည်းမဟုတ်ပါဘူးဒီ delta ဆိုရင်ကူးစက်မှုကမြန်တာပါလူတရားမှာ positive လူနာတရားမှာ80ရာခိုင်နှုန်းကဘာယောဂါမှကြီးကြီးမားမားမပြဘဲနဲ့ပြန်ကောင်းနိုင်ပါလေဗျသူက20ရာခိုင်နှုန်းကတော့နည်းနည်းလေးဆိုးတယ်ဆေးရုံတက်ဖို့လိုတယ်သူကအောက်ဆီဂျင်60နှစ်အောက်ကိုကျသွားပြီးတော့မှသူကလူတရားမှာ20လောက်ကတော့အောက်ဆီဂျင်ကျပြီးဆေးရုံရောက်လို့အောက်ဆီဂျင်ရှူတယ်ပြန်ကောင်းတဲ့လူနာတွေရှိတယ်အဲ့ဒီက900ခိုင်နှုန်းကတော့ခုနလိုမျိုးယောဂအခန့်လည်းရှိမယ်အသက်ရွယ်လည်းကြီးမယ်ဆိုရင်တော့900ခိုင်နှုန်းကတော့အသက်အန္တရာယ်ဆုံးရတဲ့အနေအထားမျိုးမှာ 5% mortality rate ရှိတယ်လို့ကျွန်တော်တို့ကတော့ဒါပြည်သူတွေကိုအသိပေးချင်ပါတယ်ကြာသူကအဓိကကတော့သူကလူကြီးတွေကတော့ပြင်ထွက်ပေးနေတယ်အခုကျွန်တော်တို့မြင်နေရတာကတော့ပတ်စံချမ်းသာတဲ့လူတွေငွေကြေးတက်နေတဲ့လူတွေတောင်မှဖြစ်နေတယ်ဆိုတော့သူတို့ဒီဒီလေးဆိုင်တဲ့အင်ဂျင်နဲ့မထွက်ဘူးဒါပေမဲ့အင်ဂျင်နဲ့ပြင်ထွက်တဲ့လူကတော့ဗာလဲဆိုဈေးသွားဝယ်တယ်အစားတော့ထွက်ဝယ်တဲ့လူဈေးသွားဝယ်တဲ့လူတွေကနေပြင်ထွက်ပြီးပြန်လာတဲ့အခါကျတိတိကျကျ precaution မလုပ်လို့အင်သားတွေကူးစက်ခံရတယ်လို့ကျွန်တော်ယူဆတယ်အဲ့လိုအပြင်ထွက်တဲ့လူတွေကိုတော့သတိထားပြီးသူပြင်ထွက်တဲ့ကလည်း mask ထက်တယ်ပြန်လာရင်လက်တွေချစေးနေအင်ဂျင်ဝယ်စားတွေချွတ်ပြီးတော့မှချော်ပြီးတော့တော်မှာသူအိမ်မှာရှိတဲ့အုပ်မယ်ဆိုရင်တော့ဒါမျိုးထင်ပါတယ်ဗျဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဆရာကျွန်တော်တို့ပြည်သူတွေအနေနဲ့ဟိုခုလိုမျိုးဖြစ်လာပြီဆိုရင်ဆရာကပြောတဲ့စင်ကျင်တင်တာလေးတွေမဖြစ်ခင်မှာကာကွယ်တင်တာလေးတွေကိုပြည်သူတွေအနေနဲ့နားလည်မယ်နားလည်သွားမယ်လို့ထင်ပါတယ်ပြီးတော့အဓိကကိုယ့်ကိုယ်ကိုပဲကာကွယ်ပြီးတော့မှကာကွယ်အောင်ဖြစ်တဲ့အတွက်စိတ်သက်ချက်ခံဖို့လည်းလိုအပ်တာပေါ့နော်ဆရာအဲ့တော့မှန်တယ်မှန်တယ်ဟိုစစ်ကောင်ဟုတ်ကဲ့အခုစစ်ကောင်စီကဒီသူတို့တက်တွေထဲမှာလဲကာကွယ်ဆေးတွေထိုးနေတယ်ပေါ့နော်ဆရာထိုးပေးတယ်ပေါ့ထိုးတဲ့သူတွေကလည်းအခုထိုးတာထိုးတယ်ပြန်ဖြစ်နေကြတယ်ပေါ့နော်ဆရာတက်တွေကိုဆက်မှုချင်းတွေကတော်တော်ဆိုးနေတယ်လို့ကြားရပါတယ်ဆရာအဲ့တော့ကာကွယ်အဲ့ဒါကာကွယ်ဆေးတွေကိုစနစ်တကျမတူလောင်တာမတူလောင်ထားလို့လားဒါမှမဟုတ်အောက်ခြေဝန်ထမ်းတွေကိုတခြားဂယူမဆိုင်တာမျိုးတွေဖြစ်နိုင်ပါတယ်ဆရာအဲ့တော့ဟိုကျွန်တော်သိချင်တာကကာကွယ်ဆေးနဲ့ပတ်သက်ပြီးပြည်သူတွေအနေနဲ့ဘယ်လိုကာကွယ်ဆေးမျိုးကိုရုံကြည်နဲ့ထိုးသင့်လဲဆိုတာလေးကိုပြောပြပေးပါဦးဆရာဟုတ်ကဲ့ဗျကာကွယ်ဆေးကတော့လူတိုင်းထိုးသင့်ပါတယ်နံပါတ်1ချက်ကတော့လေကာကွယ်ဆေးထိုးပြီးသားလူကတော့ဘာတွေဖြစ်လဲဆိုတော့ဒီသူဒီကာကွယ်ဆေးထိုးတိုင်းအတွက်ယောဂမကူးဆက်နိုင်ဘူးဆိုပြီးတော့သူရဲ့for sense of security ပေါ့သူကအဲ့လိုလေးတွေထင်မှမြင်မှဖြစ်ပြီးသူဒီလုံလောက်တဲ့ကာကွယ်မှုကိုမလုပ်တဲ့အတွက်ကာကွယ်ဆေးထိုးပြီးသားလူကလည်းယောဂကူးဆက်နိုင်ပါတယ်ကာကွယ်ဆေးမထိုးရသေးတဲ့လူကတော့ပို့ပြီးတော့ကူးဆက်နိုင်တာပေါ့နော်ကာကွယ်ဆေးတွေကတော့ကဘာပေါ်မှာမျိုးမျိုးဆားဆားတွေအများကြီးရှိတာပေါ့ကာကွယ်ဆေးကယောဂပို့အဓိကတော့ကာကွယ်ဆေးဆိုတာတော့ယောဂပို့အနုစားလေးကိုခန္ဓာကိုယ်လေးကိုထိုးသွင်းလိုက်ပြီးတော့မှခန္ဓာကိုယ်ကနေပြန်ပြီးတော့မှပရိစီဝပစ္စည်းတွေလာပြီးတော့ဒီဟာကိုတိုက်ဖြတ်ပြီးတော့မှဒါဒီနောက်ထပ်ဝင်လာမဲ့ယောဂအစစ်တကယ်ပိုးဝင်လာရင်အဲ့ဒါကိုခုခံဖို့အတွက်အဲခန္ဓာကိုယ်ကပဲဒီအရာတွေကိုပြန်ပြီးတော့ထုတ်တာဒီဥစ္စာတွေကိုပြန်ပြီးတော့ generate immune system နဲ့ပြန်ထုတ်ပေးရတာပေါ့အဲ့တော့ကာကွယ်ဆေးမှလည်းသူကယောဂပိုးအနုစားလေးတွေကိုယောဂပိုးအကောင်ကနေပြီးတော့မှလောက်ထားတဲ့ကာကွယ်ဆေးလေးတွေရှိတယ်ယောဂပိုးရဲ့
ရှိတော့ဒီလက်တရားနေပြီးတော့မှလုတ်ထားတဲ့ဟာမျိုးလေးတွေရှိတာပေါ့မျိုးစုံရှိပါတယ်အဲ့ဒါတွေကတော့လေဒါပေမဲ့ကျွန်တော်တို့ကတော့ဘာကာကွယ်ဈေးပဲရရပြည်သူတွေဒီကာကွယ်ဈေးကိုရေယုံကြည်ကြီးနဲ့ထိုးစေခြင်းနဲ့အကောင်းဆုံးဆိုတဲ့ကာကွယ်ဈေးတော်မှာကျွန်တော်60နဲ့80ရာခိုင်နှုန်းလောက်ပဲကာကွယ်နိုင်စွမ်းရှိတယ်လူတရားမှာထိုးလို့ရှိရင်လူ60လောက်က80လောက်ကမဖြစ်ဘူး30လောက်ကတော့ဖြစ်နိုင်သေးတယ်အဲ့တော့ဘာကာကွယ်ဈေးပဲရရပေါ့ကျွန်တော်တို့ကတော့အရင်ရတာတော့အိန္ဒိယကာကွယ်ဈေးပေါ့လေကူပီရှိဆိုတာရထားတယ်အခုတရုတ်ကလည်းကာကွယ်ဈေးရမယ်ပြောတယ်ခုစစ်ကောင်စီဘက်ကလည်းကြီးညာတယ်သူကာကွယ်ဈေးတန်းနဲ့ချီပြီးဝယ်လာမယ်ပြောတယ်ဒါပေမဲ့ကာကွယ်ဈေးဒီသူကကြတော့တကယ်ကို coaching process နဲ့တည်တည်ချာချာကိုထိမ့်သိမ်းထားမှကျွန်တော်တို့ကကာကွယ်ဈေးကြီးကလည်းအာနိသင်ကောင်းတာပေါ့ဗျာသူတို့စစ်ကောင်စီကနေပြီးကျွန်တော်တို့စီကနေလွတ်ယူသွားတဲ့ကာကွယ်ဈေးကြီးရှိတယ်အဲ့ဒါတွေသူထိုးတဲ့အခါကျတော့ coaching တွေကိုသူတို့တည်ချာမလုပ်နိုင်အောင်မလုပ်နိုင်တဲ့ပြသူတို့ဒီထိုးပေမဲ့လည်းအဲကာကွယ်ဈေးကအာနိသင်အပြည့်ဝမရဘူးပေါ့ဒါတကယ်တော့ပြည်သူတွေကိုထိုးရမယ့်ဈေးကိုသူလွတ်ယူသွားပြီးထိုးတဲ့ပြသူတို့လည်းအောက်ကူကံခန်းစားနေရတာလို့ထင်တယ်ကျွန်တော်တင်လာတော့ဒီကပြည်သူတွေကိုစေတရာဖြစ်နေပါလေအဲ့ဒီအဲ့ဒီအောက်ကူပဲသူတို့ခံနေရတာအခုကျွန်တော်တို့ဒီကကျွန်တော်ကြားတာတော့ကိုတိုင်းမှုတွေအစပေါ့ဖြစ်နေကြတယ်သူရဲ့ PA တွေဖြစ်တယ်သူတို့မိသားစုတွေဖြစ်တယ်ဒီလိုခုနပြောတဲ့အပေါ်ကသူတို့အရာရှိကြီးတွေအစ်စ်အောင်ဖြစ်နေပြီဆိုတော့ရဲဘော်ဆေးရတော့မပြောနဲ့တော့သူကကျွန်တော်ဖြစ်ချင်တိုင်းဖြစ်နေပြီကိုယ်စနစ်ကိုချင်တိုင်းကိုဆက်နေကြတာပေါ့လေဒီဘက်ကာကွယ်ဆေးထိုးဝင်မယ်တဲ့အဲ့တော့ပြည်သူတွေကိုကျွန်တော်တို့ကာကွယ်ဆေးနဲ့ပတ်သက်ပြီးပြောချင်တာတော့ဘာကာကွယ်ဆေးပဲရရထိုးကြပါပြီးတော့ကျွန်တော်တို့ NUG MOH ကလည်းကျွန်တော်တို့လည်းကာကွယ်ဆေးထိုးဖို့ကြိုးစားနေတာကျွန်တော်လည်းရောက်နေတယ်ကျွန်တော်တို့ဒီစားရည်ပြည်တွေထိုးပေးကြမှာပဲအဲကာကွယ်ဆေးထိုးထားခြင်းအပြင်အနည်းဆုံးတော့60ရာခိုင်နှုန်း80ရာခိုင်နှုန်းလောက်ကတော့အဲကျွန်တော်တို့ရောအောင်ကာကွယ်နိုင်စွမ်းရှိရယ်ကာကွယ်ဆေးထိုးထားပြီးလို့ mass မတက်ပဲနေတော့မှလားအဲခုနပြောတဲ့လူစုလူဝေးတွေလောက်ကြမှာလားဆိုမရဘူးသူကကာကွယ်ဆေးထိုးထားလဲကျွန်တော်တို့ကကိုယ်ပတ်ဝန်းကျင်မှာယောဂပိုးလေးရှိရင်ထပ်ပြီးဖြစ်နိုင်တယ်ကျွန်တော်ကာကွယ်ဆေးကိုတော့ကျွန်တော်တို့ကရတဲ့ကာကွယ်ဆေးကိုရတဲ့အချိန်မှာထိုးထားရမယ်။နှစ်ချိန်ထိုးမယ်ဆိုရင်နှစ်ချိန်ထိုးပေါ့။ဒီတော့ကျတော့ခုနလေးကာကွယ်ဆေးကြီးကတော့မျိုးမျိုးစားစားတွေရှိနေကြတာပေါ့နိ။အဲ့တော့ဆရာပြောသလိုဆိုရင်ပြည်သူတွေအနေနဲ့ NUG ရဲ့ပူပေါင်းဆောင်ရွက်မှုတွေကိုလည်းတေချာသတင်းနှောင့်ဆွင့်ထားဖို့လိုအပ်ပါတယ်။အဲ့တော့ကျွန်တော်တို့တွေပြည်သူနဲ့အတူတူ NUG နဲ့ပြည်သူနဲ့အတူတူဒီ COVID တရားလိုင်းကိုကျော်လာနိုင်မယ်လို့ယုံကြည်ပါတယ်။အဲ့တော့ပြည်သူတွေဘက်ကတော့အားရပါတယ်ဆရာပြီးတော့လေးစားဆရာလည်းကောင်းပါတယ်ပြည်သူအာဏာပြည်သူကပြန်ပေးလိုက်ကိုဗစ်ကိုအတူတူအနိုင်တိုက်ပြမယ်ဆိုပြီးပြောနေရင်းနေကြတယ်ဖတ်ရပါတယ်ဆရာအဲ့တော့မနေကျွန်တော်တို့မနေဟုတ်ကဲ့ဆရာအဲ့တော့မြို့သားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးအနေနဲ့ရောဒီယောဂဆိုပြီးတက်တရလိုက်ကိုကြော်ဖြတ်နိုင်ဖို့เนาะခုမြို့သားဆင်ကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးကုသရေးကော်မရှင်ကိုဖွဲ့စည်းလိုက်တယ်ပေါ့ဆရာအဲ့တော့အဲ့ဒီဖွဲ့စည်းမှုကဘယ်လိုရည်ရွယ်ချက်နဲ့ဖွဲ့စည်းတာလဲပြည်သူတွေအတွက်ဘာလို့လှုပ်ဆောင်ပေးမလဲဆိုတာကိုရှင်းပြပေးပါအောင်ဆရာ။မှန်တယ်ဗျ။ဒါကျွန်တော်တို့ဒါတော့ဆန်းစုကြည်ဆိုရခစ်တော့ကလေဒါတော့ဆန်းစုကြည်ကိုလည်းပေါ့နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဦးဆောင်ပြီးတော့မှသူကိုဗစ်ဘိုကော်မတီဥက္ကဋ္ဌနေနဲ့သူဆောင်ရွက်ပြီးတော့မှနေ့စဉ်နေ့တိုင်းပေါ့လေသူကပြည်သူလူထုကိုကျွန်တော်တို့ကနေပြီးတော့မှ TV ကနေပြီးတော့မှတော့အဲ့တုန်းကတော့ညီမတန်လို့ TV တို့ကတော့နေသူအများကြီးပြောနေကြပါသူကဒါကျွန်တော်တို့ကနေအာနာချုပ်ကန်ပြီးတော့မှဘဝကနေခွင့်ပြုမဲ့လောက်တာမဟုတ်ပဲနဲ့ကျွန်တော်တို့ကဒီပြည်နယ်ပြည်မရောတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေမှာရောတိုင်းသားဒေသအသီးသီးတွေမှာရောအားလုံးပါဝင်ပြီးတော့မှကာကွယ်ထိတ်ချုပ်ကုသကြမယ်ဆိုပြီးတော့ကျွန်တော်တို့အတူတကွလက်တွဲဆောင်ရွက်ကြမယ်ပေါ့ကျွန်တော်တို့ကဒီကမူဝါဒတွေချမှတ်မယ်အားလုံးအဓိကတော့အမေတော်ဆက်စုကြည်ရှိတော်ကလည်းပြောတယ်ပြည်သူသားအဓိကပြည်သူသားအဓိကပြည်သူအားမပိုင်ဘာမှလုပ်လို့မရဘူးဒါကျွန်တော်တို့လည်းပြည်သူနဲ့လက်တွဲပြီးဆောင်ရွက်ကြမယ်နောက်တစ်ခုကတော့ကျွန်တော်တို့ဗာလဲဆိုတော့သူက WHO တို့လို့ UNICEF တို့လို့ UN တို့လို့အဲကျွန်တော်တို့ဒါအကူအညီပေးနိုင်တဲ့အဖွဲ့အစည်းအသီးသီးတွေကိုဒါကျွန်တော်တို့ကနေဒီသမရအနေပြီးဒီကော်မတီရဲ့ကိုစားပေါ့ကျွန်တော်တို့ကပြီးတော့စာတွေပို့မယ်ရေးကြမယ်ဒါညီမနိုင်ငံမှာဖြစ်ပွားနေပြီးထိန်းချုပ်လို့မရတော့ဘူးကျွန်တော်တို့ epidemiological point of view ပေါ့လေကျွန်တော်ကြည့်ရမယ်ဆိုရင်တော့နောက်2လ3လဒီတိုင်းသာဆက်သွားမယ်ဆိုရင်တော့လူ8000ကနေလူ4000လောက်အထိကျွန်တော်တို့ဖိတ်ဆင်ရှိနိုင်တယ်ဆိုပြီးတော့ကျွန်တော် data တွေရတွက်ချက်မှုတွေရသိရတာပေါ့ဗျာနော်အဲ့တော့ဒါမျိုးတွေကိုကျွန်တော်တို့ဒီတိုင်းလွှတ်ထားမှာလားအဲကျွန်တော်အကူအညီပေးနိုင်တဲ့အဖွဲ့အစည်းတန်းကိုကျွန်တော်တို့ကစာရေးတော့မယ်စာရေးပြီးတော့မှအကူအညီတောင်းမယ်တရားဝင်အကူအညီတောင်းမယ်အဲသူတို့ပေးနိုင်ရင်လည်းပေးပေါ့သူတို့မပေးနိုင်ဘူးဆိုရင်တော့အဲကျွန်တော်တို့စာရေးရတဲ့တန်းနဲ့သူတို့မပေးဘူးဆိုရင်တော့သူတို့ဒီစစ်ကောင်စီနဲ့ပူးပေါင်းပြီးညီမနိုင်ငံကိုတတ်နေကြတာပို့ဝင်လင်းပြောရင်တော့ဒီဥစ္စာကညီမနိုင်ငံသူညောနိုင်ငံသားတွေတည်ကြည်ပျက်စီးနေတာကိုထိုင်ကြည့်နေတဲ့သဘောပဲဒါကိုလည်းကျွန်တော်တို့ကနေပြီးတော့ကဘာကိုလည်းချပြခြင်းနဲ့အဲသူတို့တကယ်လို့မှဒါကျွန်တော်တို့ NUG ကနေတရားဝင်သမရကိုရင်ကျွန်တော်ကော်မရှင်ဖွဲ့ပြီးတော့မှစာရေးတာကိုသူထိထိရောက်ကူညီမယ်ဆိုရင်တော့ရလာတဲ့ကူညီတွေပေါ်မှာမူတည်ပြီးကျွန်တော်တို့ဘက်ကလည်းဒါအစွမ်းကုန်ပြည်သူတွေကိုကာကွယ်ဆောင်ရွက်သွားမှာပါလို့ပဲကျွန်တော်ပြောချင်ပါတယ်အဲ့ဒီ UI ချက်တည်နေပဲကျွန်တော်တို့ကအဲဒီကော်မရှင်ကိုဖွဲ့တာပါလေထဲမှာဖွဲ့တဲ့ကော်မရှင်လည်းမဟုတ်ပါဘူးဒါကျွန်တော်တို့ဒါအားလုံးသက်ဆိုင်တဲ့ဝန်ကြီးဌာနတွေဒီကွာလက်တွဲပြီးပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်နဲ့ကျန်းမာရေးကိုဆောင်ရွက်မယ်ဆိုပြီး UI ချက်နဲ့ဖွဲ့ပြီးရဲ့ကော်မရှင်ဖြစ်ပါတယ်ဗျဒါကိုလည်းပြည်သူတွေကိုကျွန်တော်တို့ကသတိပေးချင်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒီဖွဲ့စည်းတွေဆရာတို့နဲ့အတူတူပူးပေါင်းပြီးတော့မှပြည်သူတွေကတင်မဲ့ဖွဲ့စည်းတွေရဲ့အကူအညီကိုကျွန်တော်ပြည်သူတွေအားလုံးက
မျောလင့်ခြင်းပါတယ်မျောလင့်ဆောင်စားခြင်းပါတယ်ဆရာရလာမယ်လို့လည်းယုံကြည်ပါတယ်ဆရာဟုတ်ကဲ့ပါဆရာအဲ့ဒါနဲ့တတူဟုတ်ကဲ့ပါစစ်ကောင်စီကထိုးမဲ့ကောက်ွယ်ထိုးပေးမဲ့ကောက်ွယ်ဈေးကိုတော့ပြည်သူတွေကလိုက်နာပြီးတော့ထိုးလိုက်မယ်လို့တော့မထင်ဘူးဆရာဘာဖြစ်လို့ဆိုတော့ပြည်သူအားလုံးကပြည်သူအားလုံးကဒေါ်လာရေးကတည်းကဟုတ်တယ်ဟုတ်တယ်မနေ့ပြည်သူတွေစိတ်တက်ကလေးကျွန်တော်ကနားလဲပါတယ်နားလဲပါတယ်သူကရေယုံကြည်ကြီးနဲ့ထိုးဖို့နည်းတယ်ပေါ့နော်ဒီဥစ္စာတွေကတော့အမုတ်တဲ့စီးထိုးပေးမှလည်းသူကကြောက်ကြတာပေါ့ကျွန်တော်တို့တော့ပြည်သူတွေကယုံကြည်တယ်ဗျကျွန်တော်တို့ကတော့ပြည်သူတွေရှိတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်လည်းနေနေညံ့ညာပေါ့လေနေနေညမိတ်ကနေစူးစမ်းပေးနေပါတယ်ကျွန်တော်ဟုတ်ကဲ့ပါဆရာအဲ့တော့သူတို့ကပြည်သူတွေတတ်တဲ့သူတွေဖြစ်တဲ့ပြည်သူတွေကဘယ်လိုမှယုံကြည်နိုင်စရာတော့မရှိပါဘူးဆရာအဲ့တော့ဆရာတို့ရဲ့အကူအညီကိုကျွန်တော်တို့ပြည်သူတွေကမျှော်လင့်မယ်ဆိုတာယုံကြည်ပြီးသားဆိုတော့လည်းဟောဆရာတို့လည်းဆရာတို့နဲ့ထပ်တူကျွန်တော်မျောလင့်ပါတယ်ဆရာအဲ့တော့ကျွန်တော်တို့အားလုံးရေတော်ပုံအောင်ဟုတ်ကဲ့ပါကျွန်တော်တို့ဆွမ်းခွန်လုပ်ပါမယ်ပြန်ဟုတ်ကဲ့ပါရေတော်ပုံအောင်အမီဟုတ်ကဲ့အခုဆိုရင်ဆရာဒေါက်တာခင်မောင်လေးရဲ့ဟိုပြည်သူတွေအတွက်မှာကြားတဲ့စကားလုံးတွေပြည်သူတွေဆောင်ရွက်ဆောင်ရွက်နေကိုဗစ်နဲ့ပတ်သက်ပြီးပြည်သူတွေဆောင်ရွက်ဆောင်ရွက်နေကိုသိရှိထားပြီးလို့ကျွန်တော်မျောလင့်ပါတယ်အဲ့တော့အခုကျွန်တော်ကိုဗစ် -19 နဲ့ပတ်သက်ပြီး Facebook လေးထဲမှာဖတ်ရတဲ့စာလေးတစ်ပုဒ်ကိုကျွန်တော်ဖတ်ပြချင်ပါတယ်အဲ့တော့ကျွန်တော်ကိုဖတ်ပြပါမယ်ပထမ line နဲ့ COVID-19 ပထမ line နဲ့ဒုတိယ line ကိုပြည်သူနဲ့အစိုးရကြားယုံကြည်မှုပြည်သူနဲ့အစိုးရကြားပူးပေါင်းဆောင်ရွက်မှုအစိုးရရဲ့စနစ်ကျတဲ့စီမံခန့်ခွဲမှုနဲ့ပြည်သူလူထုရဲ့ညီညွတ်စွာလိုက်ပါဆောင်ရွက်မှုဆရာဝန်တွေကျန်းမာရေးဝန်ထမ်းတွေစေတနာဝန်ထမ်းတွေရဲ့တက်ညီလက်ညီစူးစမ်းအားထုတ်မှုဒါတွေနဲ့မတို့ကြော်ဖြတ်နိုင်ခဲ့အခုကိုဗစ်တတိယလိုင်းပြည်သူအာဏာကိုမတရားလုယူထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့လက်လက်ပြအုပ်ချုပ်မှုအောက်မှာဘယ်မှာလဲယုံကြည်မှုဘယ်မှာလဲပူပေါင်းဆောင်ရွက်မှုဘယ်မှာလဲစနစ်ကျတဲ့စီမံခန့်ခွဲမှုဘယ်မှာလဲတက်ညီလက်ညီစူးစမ်းအားထုတ်မှုကိုဗစ် -19 တတိယလိုင်းကိုမတို့နိုင်ငံလူလဲခံနေရတာဟာစစ်အာဏာရှင်ရဲ့အာဏာယူမှုတတ်တန့်ကြောင့်တာဖြစ်တယ်ဆိုတာရှင်းပါပြည်သူအာဏာပြည်သူလက်ထဲပြန်ထည့်လိုက်ကိုဗစ်ကိုအားလုံးအတူတူလက်တွဲပြီးပြန်တိုက်လို့ရမယ်ဟုတ်ကဲ့အားလုံးရေဖွင့်နာဆက်ပန်းနိုင်စီတို့ရဲလင်းဆိုတဲ့အစီအစဉ်လေးကိုကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရေတော်မအောင်ရပြီပြည်သူများအားလုံးကျေးဇူးပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PPTV ရဲ့သတင်းအစီအစဉ်ကိုစတင်ကြင်ကြားတော့မှာဖြစ်ပါတယ်ကျွန်တော်ကတော့မင်းနိုင်နေဦးပါပရမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရက COVID-19 ဘူတုဒ္ဒစင်တာလူမှုကွန်ရက်စာမျက်နှာကိုဇူလိုင်လ4ရက်နေ့ကစတင်ဖွင့်လိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနက COVID-19 ဘူတုဒ္ဒစင်တာလူမှုကွန်ရက်စာမျက်နှာကိုဇူလိုင်လ4ရက်နေ့ကစတင်ဖွင့်လှစ်လိုက်ပါတယ်။ COVID-19 နဲ့ပတ်သက်တဲ့မှန်ကန်အကျိုးရှိမဲ့ကျန်းမာရေးဆိုင်ရာအချက်အလက်အကြောင်းအရာတွေကိုပြည်သူလူထုထံဖြန့်ဝေပေးနိုင်ဖို့ရည်ရွယ်ပြီး COVID-19 ရောဂါဆိုင်ရာစောင့်ရန်ရှောင်ရန်အချက်တွေနဲ့ကြိုတင်ကာကွယ်ရမည့်နည်းလမ်းတွေကိုဖော်ပြပေးသွားမှာဖြစ်ပါတယ်။ဒါ့အပြင်ပြည်သူလူထုသိကျင်တဲ့ကျန်းမာရေးဆိုင်ရာမေးခွန်းတွေကိုလည်းသက်ဆိုင်ရာကျန်းကျင်ပညာရှင်တွေစီကအကြံပြုချက်နဲ့တကွပြန်လည်ဖြေကြားပေးမယ့်အစီအစဉ်ကိုအပတ်စဉ်အင်္ဂါနေ့နဲ့တောက်ကြနေ့တွေမှာမင်းမြန်းနိုင်မှာဖြစ်တယ်လို့သိရပါတယ်။ COVID-19 နဲ့ပတ်သက်ပြီး1 COVID-19 ဆိုတာဘာလဲ2ကူးစက်ပုံနည်းလမ်းတွေကဘာတွေလဲ3ဘယ်လိုရောဂါလက္ခဏာတွေဖြစ်တတ်တာလဲ4ဘယ်လိုကာကွယ်ထိန်းချုပ်ရမလဲ5ဘယ်လိုစစ်ဆေးလို့ရတာလဲ6ဘလူကုသနိုင်ပါလေ9 quarantine ဆိုတာဘာလဲစတာတွေကိုဖြည့်ချပေးသွားမှာဖြစ်ပြီး COVID-19 နဲ့ပတ်သက်တဲ့ကျန်းမာရေးဘူတုဒ္ဒတွေကိုခေါင်းစဉ်လေးတွေခွဲပြီးဒီလူမှုကွန်ရက်စာမျက်နှာကနေအလင်းတင့်တယ်လို့ပြောပြပေးသွားပါမယ်အစီအစဉ်တစ်ခုကတော့အပတ်စဉ်အင်္ဂါနေ့နဲ့တောက်ကြနေ့တွေမှာပြည်သူလူထုမေ့ကျင်တဲ့မေးခွန်းတွေကိုလက်ခံပြီးသက်ဆိုင်ရာကျွမ်းကျင်ပညာရှင်တွေစီကအကြံပြုချက်တွေရယူပြီးပြန်လည်ဖြည့်ချပေးသွားမှာပါစကူတာမှုခံယူရန်လိုအပ်သူများအနေနဲ့ကတော့ MUG MOH ရဲ့ Facebook page တစ်ခုဖြစ်တဲ့ Tele Jamma MOH MUG of မြန်မာက Tele Jamma စေကန်းတွေမှာတွားရောက်တိုင်းပင်ဆွေးနွေးနိုင်တယ်လို့ဖော်ပြထားတာတွေ့ရပါတယ်
လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြင့်ဆုံးကိုယ်စားလှယ်ဦးကျော်မိုးထွန်းကကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတာရက်ထံကိုဇူလိုင်လ9ရက်နေ့ကဆောက်လာပေးပို့ခဲ့ပါတယ်။အရသာဆိုးရွားကိုဖြုတ်ချပြီးစစ်အာဏာသိမ်းတာ9လကျော်ကြာမြင့်လာပြီမဲ့စစ်ကောင်စီဟာသူတို့ရဲ့ဆိုးရွားတဲ့အကြမ်းဖက်လုပ်ရပ်တွေကိုရပ်တန့်မဲ့ရဲရောမရှိပါဘူး။ဒါကြောင့်ဇူလိုင်လ9ရက်နေ့အထိစီးရင်အရာဖမ်းဆီးခံရသူ6400ကျော်နဲ့စစ်ကောင်စီလက်ချက်ကြောင့်တည်ဆုံးသူအရေအတွက်890အထိမြင့်တက်လာတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း AABB ရဲ့အချက်အလက်တွေကိုကိုးကားပြီးဦးကျော်မိုးထွန်းကကနအူးတင်ပြခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေမှာစစ်ကောင်စီရဲ့တပ်တွေဟာမြို့ကြီးတွေလူနေရပ်ကွက်တွေကိုဝင်ရောက်ပစ်ခတ်စီးနင်းခဲ့ရာဒပရဲမြို့ဖြစ်စဉ်မှာလူအများများအသက်ဆုံးရှုံးခဲ့ရပြီးဒေသခံတွေလည်းဘေးလွတ်ရာထွက်ပြေးခဲ့ရပါတယ်လို့ဆိုပါတယ်။လူလူအာဏာပိဆက်မှုစီရီယန်လှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေကိုဖမ်းဆီးတာတွေအပြစ်မဲ့ပြည်သူတွေကိုပြန်မေးဆွဲတာတွေအပြင်စစ်အုပ်စုလက်ကင်တို့ဖြစ်တဲ့ပြူစောတိအဖွဲ့လက်ချက်ကြောင့်ပြည်သူတွေထိခိုက်ခဲ့ရတဲ့ဖြစ်စဉ်အကြောင်းကိုလည်းထည့်သွင်းဖော်ပြခဲ့ပါတယ်။ဒါအပြင်မြန်မာပြည်သူတွေဟာကူးစက်ပြန့်နှံ့မှုမြင့်တက်လာတဲ့ COVID-19 ကာယောဂါနဲ့ရင်ဆိုင်နေရပြီးစစ်ကောင်စီကလည်းလက်ရှိအခြေအနေကိုမထိန်ချုပ်နိုင်ဘဲလိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေမပေးနိုင်ဘူးဆိုတာမြင်သာနေပါတယ်။မြမကြက်တဲ့ပြည်လည်ရေးအတွက်နိုင်ငံတကာအဖွဲ့အစည်းတွေကလည်းစစ်ကောင်စီအနေနဲ့အကြမ်းဖက်လိုရက်တွေရက်ကရွေးကောက်ခံအရသာဆိုရကိုအနာပြန်လွှဲပေးဖို့တိုက်တွန်းနေကြပြီးအမေရိကန်အစိုးရလည်းစစ်တပ်ကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီဟာလူမဆန်အကြမ်းဖက်မှုတွေဆက်လက်ကျူးလွန်နေတာကြောင့်နိုင်ငံတကာအတိုင်းဝိုင်းရဲ့ချက်ချင်းထတ်တို့အရေးယူတာတွေအရေးတကြီးလိုအပ်နေတယ်လို့ဦးကျော်မိုးထွန်းကတိုက်တွန်းခဲ့ပါတယ်။ဆလဘီအမျိုးသားညီညွတ်ရေးအစိုးရရဲ့လျှက်စစ်နှင့်စွမ်းအင်ဝန်ကြီးဌာနကရေနံနဲ့ရေနံထွက်ဆိုင်ရာခွန်ခတွေကိုလူငင်းခွင့်ပြုလိုက်တာနဲ့ပတ်သက်တဲ့အမိန့်ကြော်ညာတာတစ်ခုကိုထုတ်ပြန်ခဲ့တဲ့သတင်းတင်ဆက်ပေးပါမယ်။ NUG ရဲ့လျှက်စစ်နှင့်စွမ်းအင်ဝန်ကြီးဌာနကရေနံနဲ့ရေနံတွင်းထွက်ဆိုင်ရာအခွန်ခတွေကိုလူငင်းခွင့်ပြုလိုက်တာနဲ့ပတ်သက်တဲ့အမိန့်ကြော်ညာတာတစ်ရက်ကိုဒီနေ့ရက်စွဲနဲ့ထုတ်ပြန်လိုက်တာကိုတွေ့ရပါတယ်။ COVID ကာယောဂါနဲ့ကျန်းမာစစ်ကောင်စီရဲ့ဖိနှိပ်နှိပ်စက်မှုတွေရှိနေချိန်မှာပြည်သူလူထုအပေါ်ဝင်တော့ဝင်ပို့တွေကိုရှော့ချစေဖို့တရံဇာတာကရရှိနေတဲ့ရန်ပုံငွေတွေကိုပြည်သူတွေကိုနှိပ်စက်နေတဲ့အကြမ်းဖက်ဖွဲ့စည်းတွေစီမရောက်စေဖို့ရည်ရွယ်ပြီးအခုလိုအမိန့်ထုတ်ပြန်လိုက်တာပါပြည်သူဝန်ဆောင်မှုလုပ်ငန်းတွေနဲ့ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေကိုမပြတ်တော့စေဖို့ပြည်သူလူထုရဲ့ခီးသွွားလာရေးကုန်စင်းနှုံးမတွုံးမြင့်စေရေးအတွက်လောင်စာဆီစင်းနှုံးတွေကိုထိန်းသိမ်းနိုင်ဖို့ရေနံနဲ့ရေနံထွက်ပစ္စည်းဥပဒေပုံမှရှင်းမှာပါရှိတဲ့နှစ်စင်ကြီးတတန်တို့ကြီးရက်လွန်တန်ကြီးပန်ရှင်လွဲပြောင်းကြီးအမိပြောင်းလဲကြီးတူလောင်နိုင်တဲ့ပမာဏပြင်ဆင်ပြောင်းလဲကြီးပျက်စီးပျောက်ဆုံးမိတ်တူမှန်ကြီးတွေကိုနောက်ထပ်မိတ်တစုံတရာမရမီအထိဥရိပုံမှ54ပုံမှခွဲခအရလူငင်းခွင့်ပြုလိုက်တယ်လို့ပါရှိပါတယ်ရေနံနဲ့ရေနံထွက်ပစ္စည်းဥပဒေဟာပြည်သူလူထုကရွေးချယ်တင်မြောက်ထားတဲ့2018ခုနှစ်ကပြည်ထောင်စုလွှတ်တော်ဥပဒေအမှန်20နဲ့ပြဋ္ဌာန်းခဲ့တာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီကကင်တွယ်သုံးခွင့်မရှိဘဲပြည်ထောင်စုလွှတ်တော်ကသဘောတူတင်မြောက်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရကသာကိုကာဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ဆိုပါတယ်။အခုအမိန့်ကြော်ညာစာကိုကျော်လွန်ဆောင်ရွက်တာဥပဒေမဲ့လှုပ်ဆောင်တာတွေကိုအစိုးရအနေနဲ့သက်ဆိုင်ရာဝန်ကြီးဌာနကအရေးယူဆောင်ရွက်ဖို့လှုပ်ဆောင်သွားမယ်လို့ပြည်ထောင်စုဝန်ကြီးဦးစိုးသူရထွန်းကလက်မှတ်ထိုးထုတ်ပြန်ထားတာတွေ့ရပါတယ်။ပြည်သူကိုအကြမ်းဖက်တဲ့စစ်သည်ဘုံကိုအခွင့်မဆောင်ဖို့မိုးပြဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MBPDF ကပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်။လက်တလော့မှာလျှက်စစ်မီတာကားတွေကောက်ခံဖို့ဤအမျိုးမျိုးနဲ့ကြိုးပမ်းနေရတဲ့ပတ်သက်ပြီးလျှက်စစ်ဝန်ထမ်းတွေကိုသတိပေးချက်ထုတ်ပြန်ရမှာအခုလိုထည့်သွင်းပြောဆိုခဲ့တာပါ။မိုးပြဲလျှက်စစ်ဌာနအကြီးအကဲတွေနဲ့ဝန်ထမ်းတွေအနေနဲ့အကြမ်းဖက်စစ်တပ်နဲ့ပူးပေါင်းပြီးပြည်သူလူထုကိုအကြောင်းမျိုးမျိုးပြမီတာကားကောက်ခံခြင်းမပြုလုပ်ဖို့ MBPDF ကဥစွာတောင်းဆိုခဲ့ပါတယ်တောင်းဆိုချက်တွေကိုမလိုက်နာဘဲပြည်သူလူထုကိုချင်းချောက်ပြီးမီတာကကောက်မယ်ဆိုရင်တော့အချင်းနေအရရက်ကိုတုံးသက်ပြီးလိုအပ်တယ်လို့ကင်တယ်သွားမယ်လို့လည်းတတိပေးခဲ့ပါတယ်ပြည်သူလူထုအနေနဲ့လည်းတရားမဝင်အကြမ်းဖက်စစ်ကောင်စီနဲ့မပူးပေါင်းဖို့ MBPDF ကတိုက်တွန်းပါတယ်ပြည်သူကိုအကြမ်းဖက်တဲ့လက်နက်ကိုင်စစ်တပ်တွေအတွက်ကြည်ဘူးလက်နက်ဖုံဖြစ်စေမဲ့အခွန်မှန်သမျှကိုပြည်သူတွေမထမ်းဆောင်တင်ဘူးလို့လည်းဆိုပါတယ်အကြမ်းဖက်စစ်တပ်ဟာပြည်သူနဲ့ကဘာကအတိမတ်မပြုတဲ့လက်နက်ကင်အကြမ်းဖက်အုပ်စုသားဖြစ်လို့ပြည်သူတွေကိုအနိုင်ကျင့်ပူကြတဲ့စစ်တပ်သားဖြစ်လို့အစိုးရမဟုတ်တဲ့အတွက်အခွန်လဲပေးစရာမလိုတဲ့အကြောင်းထုတ်ပြန်ခဲ့ပါတယ်ပြည်သူအစိုးရလက်ထက် COVID-19 ကမ္ဘာကပ်ရောဂါကာလမှာလျှက်စစ်မီတာကကောက်ခံရာတွင်ပြည်သူကိုအမျိုးမျိုးငဲ့ညာပြီးကောက်ခံခဲ့သလိုပြည်သူဆောင်လိုက်တဲ့အခွန်ဟာလဲပြည်သူတွေစီကို
အကျိုးရှိကြီးပြန်လည်စီစဉ်စေခဲ့တယ်လို့ MBPDF ကဆိုပါတယ်။ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်